ကမ္ဘာတရင်စာများနဲ့တရင်ထုတ်ဝေသူများအဖွဲ့ဝိုင်းအင်ဖရာကတရင်လွတ်လပ်ခွင့်အတွက်နှစ်ဆင့်ချင်းမြင့်လေးရှိတဲ့ရွှေကလောင်စုကိုရန်ဖန်အော့ဖရီဒမ်ကိုဟောင်ကောင်အခြေစိုက်အပယ်ဒယ်လီတရင်စာထုတ်ဝေသူချင်းမီလိုင်းနဲ့တရင်ကန်အဖွဲ့သားတွေကိုပေးအပ်ခဲ့တယ်လို့သိရပါတယ်။၂၀၂၁ကမ္ဘာတရင်မီဒီယာကွန်ဂရက်ကိုအွန်လိုင်းကနေကျင်းပခဲ့ရမှာရွှေကလောင်စုကိုကြေညာခဲ့တာဖ
ပြည်သူ့ကျန်းမာရေးအဖွဲ့ဝင်တွေဖမ်းဆီးခံရမှုတရင်ကန်အပိတ်ခံရမှုနဲ့လုပ်ငန်းလုံခြုံရေးအခြေအနေအားလုံးကိုနှစ်ထောင်နှစ်စက်တခုနှစ်ရွှေကလောင်စုကအတိအမှတ်ပြုထင်ဟန်စေခဲ့တယ်လို့အဆိုပါစုကိုကြေညာရမှာကမ္ဘာတရင်အက်ဒီတာများဖိုရမ်ရဲ့ဥက္ကဋ္ဌဖြစ်သူဝါရင်ဖာနန်ဒက်စ်ကပြောကြားခဲ့ပါတယ်။တရင်ပညာဟာတမိုင်းရဲ့ရှေ့နှံနေရာမှာရှိနေပါတယ်လို့အကြေးကြားနေတဲ့
ဒါပြင်သတင်းပညာဟာမြန်မာကာလကိုမှတ်တမ်းတင်ပေးပြီးအနာဂတ်အတွက်သတင်းပြန်ကြားပေးခြင်းဖြစ်ခါဩဇာကြီးမားသူတွေအပေါ်ထိန်းချောက်မှုတစ်ခုတစ်ဖွဲ့ဖြစ်တယ်လို့ပဲပဋိပက္ခတန်ကြောင့်နေရသူတွေရဲ့အတန်လဲဖြစ်တယ်လို့၎င်းကဆက်လက်ပြောပါရယ်ဒီစုကိုချင်းမြင့်တဲ့အတွက်ရန်ကုန်ကျေးဇူးတင်ရှိပါရယ်ဒါပေမဲ့ဟောင်ကောင်မှာရှိတဲ့အဖြစ်အပါအဝင်အပယ်ဒေလီသတင်းကအဖွဲ့သားတွေ
ရီထဲမှာလူကြိုက်အများဆုံးသတင်းစာတစ်စောင်ဖြစ်ခဲ့ပါတယ်။